ဟုတ်ကဲ့မင်္ဂလာပါရှင်ဒီရခိုင်ပြည်နယ်အထင်းမှာပေါ့နော်မုံတိုင်းတက်ခဲအပီမှာကုန်စင်တို့နေတက်လာတယ်လို့သိရပါတယ်အခုလိုတလကျော်ကြာလာတဲ့အချိန်အထိစားတောက်ကုန်တွေဖြစ်တဲ့ဒီဆန်တို့စီတို့ပေါ့နော်အခြေခံစားတောက်ကုန်တွေဈေးအဆမတန်မြင့်တက်နေတယ်လို့သိရပါတယ်ဒါကဘာကြောင့်လို့ထင်ပါလဲရှင်အကြောင်းရင်းကတော့လေဘောဘောပိုင်းနေရပေါ့နော်ဒီမိုးကမုန်တိုင်းမတိုင်ခင်တုန်းကလေကိုပစ်တို့နောက်တခါဒီအာနာသိန်းတဲ့ကိစ္စနဲ့နိုင်ငံရေးမတည်ငြိမ်မှုတွေပေါ့လေဒီအရီကိုဖြတ်ပြီးလာတဲ့အချိန်ဒီကာလမျိုးတွေမှာအဲဒီစီးပွားရေးကိစ္စကုန်စည်နှုန်းကိစ္စနဲ့အခြေခံလူတန်းသားတွေရဲ့ဒီအလုတ်ကန်ရရှိမှုနဲ့အဲဒီစာဝတ်နေရေးကိစ္စတွေကအများကြီးပြဿနာတွေတက်ခဲ့တာပေါ့လေအခက်ခဲနဲ့လည်းအများကြီးတွေ့ရကြရတဲ့အနေအထားရှိတယ်။နောက်တစ်ခါကမှမိုးခမုန်တိုင်းကတစ်ခါဝင်ဆောင်လိုက်ပြန်တော့လူတွေရဲ့ပဝန်းကျင်အခြေအနေနဲ့ဘဝရည်ရည်အခြေအနေတွေစီးပွားရေးရည်ရည်အခြေအနေတွေပေါ့လေ။ဒီအရာကအလုံးကပေါင်းကနေနေဖြစ်ကုန်တာပေါ့နော်။အဲနောက်တစ်ခါဒီအခြေအနေပေါ်မှာမူတည်ပြီးတော့ပြောရမယ်ဆိုလို့ရှိရင်အမှန်တကယ်ကုန်စည်စည်းစင်းမှုရဲ့ပင်မလမ်းကြောင်းဖြစ်တဲ့အဲဒီရခိုင်ပြည်နယ်အဲဒီရန်ကုန်တို့မန္တလေးတို့ပြည်တို့ပေါ့နော်အဲဒီကကုန်စည်တွေဟာရခိုင်ပြည်ကိုဈေးကွက်တစ်ခုအနေနဲ့စီးဆင်းလာတဲ့ဟာဒီမှာလေဒီကုန်စည်စီးဆင်းမှုအခြေအနေအခက်အခဲတွေဟာနိုင်ငံရေးရဲ့လုံခြုံရေးအကြောင်းပြချက်တွေပေါ့လေအဲဒီအနေအထားတွေကြောင်းနေပြီးတော့အဲဒီကုန်စည်နှုန်းတက်သွားတဲ့အကြောင်းကြီးရယ်နောက်တစ်ခါရှားပါသွားတဲ့ပစ္စည်းတွေကသူအတိုင်းတာနဲ့သူတို့ဈေးနှုန်းတွေကတက်လာကြတာပေါ့လေအဲဒီမှာရောင်းချတဲ့လူတွေရဲ့အခြေခံစိတ်ဓာတ်ပေါ်မှာမူတည်ပြီးတော့တက်တင်လာတဲ့အများကြီးတက်သွားတဲ့ဟာတွေပဲရှိတယ်ဘိုးခါမှာပျက်စီးသွားတဲ့လူတွေရှိတယ်ဥပမာကိုတောင်တို့ဆောင်းအောင်တို့ပျက်စီးသွားတဲ့လူတွေရှိတယ်အဲအဲဒီမှာကုန်ပစ္စည်းတွေပါသွားနိုင်ပါသွားတဲ့လူတွေလည်းအဲဒီရေမိုးဆိုရေမြုပ်ပြီးတော့ပါသွားတဲ့ပျက်စီးသွားတဲ့ကုန်စည်တွေလည်းရှိတယ်။နောက်တစ်ခါဒီခေါင်းမိုးတွေလွင့်ထွက်သွားတာကြောင့်အဲဒီပျက်စီးသွားတဲ့အပျက်စီးတွေကလည်းတော်တော်များများတန်ကိုအဲဒီရခိုင်ပြည်သူလူထုရောကုန်တယ်စီးပွားရေးသမားတွေရောပေါ့နော်။အဲခံလာရတဲ့အနေအထားမျိုးမှရှိတယ်ပေါ့လေ။အဲဒီတော့အကြောင်းပေါင်းစုံကိုအခြေခံပြီးတော့ကုန်စည်နှုန်းကြီးမြင့်မှုဆိုတာဒီဒီနေ့ရင်ဆိုင်နေရတဲ့သတ္တမကြီးရပေါ့နောက်မေကွန်တစ်ခုအနေနဲ့ပေါ့နော်လေဘေးဒဏ်ကြောင့်ဒီဒုက္ခရောက်နေတဲ့အချိန်မှာပဲထီရောက်တဲ့ကုညီကေစီရေးတွေလည်းမလာသေးခင်အချိန်ပေါ့နော်ကုန်စည်နှုန်းတွေတည်ငြိမ်နေအောင်ဒီဈေးနှုန်းအဆမတန်မြင့်တက်တာမျိုးတွေမဖြစ်အောင်ဆိုရင်ဘာလို့သိနေလို့ထင်ပါလဲအဓိကတော့ဒီအချိန်နေရပေါ့နော်ဒီနေရဆိုတာဒီစီးရေးနိုင်ငံနိုင်ငံရေးတွေရှိတယ်အဲဒီအနေထားတွေအပေါ်မှာဟိုအားလုံးကိုခြုံပြီးကြည့်မယ်ဆိုလို့ရှိရင်မိုးကားမုန်တိုင်းကြောင့်အခြေအနေတွေကသောသောပြောသလိုပဲတော်တော်များများကိုထိခိုက်ပြီးတော့မတိမငြိမ်ဖြစ်သွားတာပေါ့အဲ့ဒီမှာဒီအခြေခံလူတန်းသားတွေရဲ့စားဝတ်နေရေးအခြေအနေတွေကအများကြီးဆိုးရုပ်ပြီးတော့စိုးရိမ်စရာအနေအထားမျိုးဖြစ်သွားတယ်နောက်တခါကုညီကင်ဆယ်ရေးသွားတဲ့အနေအထားတွေကလည်းအခုတည်းပြည်ပြည်ငြိမ်ငြိမ်မဖြစ်သေးတာကိုတွေ့တာပေါ့နော်အဥပမာဆိုပါဆိုအစိုးရပေးနေတဲ့ကုညီကင်ဆယ်ရေးအနေအထားတွေနဲ့လက်လန်းမမီတဲ့နေရာမှာရှိနေတဲ့လူတွေရဲ့အဲနောက်တစ်ခုကဒီ UN agency တွေဖြစ်တဲ့အဲဒီ UNDP တို့နောက်ပြီးတော့ဒီ FAO တို့အဲနောက် WFP တို့စသဖြင့်သူတို့ရဲ့ဒီကုညီကင်ဆယ်ရေးအဲလုပ်ငန်းစဉ်တွေကလည်းအခြေအနေရတော်တော်လေးကိုနှောင့်နှေးနေတဲ့အနေအထားကိုတွေ့နေရတာပေါ့နော်အဲ့တော့ဒီအခြေခံလူတန်းသားတွေအနေနဲ့ပြောမယ်ဆိုလို့ရှိရင်အားကိုးရမဲ့တဲ့အနေအထားတွေဖြစ်သွားတယ်လို့မြင်တယ်အဲ့တော့ဒီအနေအထားကိုပြန်ပြီးတော့ဟောဖြစ်မယ်ဆိုလို့ရှိရင်အဲကျွန်တော်ထင်တယ်ကျွန်တော်တို့ဒီအဲရခိုင်လူမှုအတိုင်းဝိုင်းထဲမှာအဲဒီဟိုတော်တော်လေးအတွေးခေါ်အစင်းမြင့်ပြီးတော့ကြည်ကြည်တန်းတန်းစဉ်းစားနိုင်တဲ့ကျင်နာတဲ့အုပ်စုတွေကအဲတယောက်နဲ့တယောက်တစ်ဖွဲ့နဲ့တစ်ဖွဲ့ဆွေးနွေးညှိနှိုင်းပြီးတော့အဲကိုပဲ people to people ပေါ့နော်အဲလူလူကပဲလူလူကိုပြန်ပြီးကူညီဆောင်ရှောက်သွားမယ်အခြေအနေတရားကိုထူထောင်ဖို့လိုတယ်အဲ့လိုပဲမြင်မိတယ်ဟုတ်ကဲ့အခုလို့ကုန်စည်နှုန်းတွေလည်းမြင့်တက်နေတယ်ပေါ့နော်ဒီလေဘေးသင့်ပြည်သူတွေကကုညီကစီရေးတွေမျောလင့်နေရတဲ့အချိန်မှာပဲလေယာဉ်လုပ်ငန်းတွေအတွက်မျိုးစဘာတွေမရှိတာတွေ
ပြီးရင်တော့ဒီကျွင်းတွားတည်ဆုံတာတွေဒါတွေကြောင့်မလို့ရခိုင်မှာအငယ်ဘေးနဲ့ကြုံတွေ့ရနိုင်နေဆိုပြီးပြောဆိုမှုတွေလည်းရှိကြပါတယ်ဒီလိုအဖြစ်မျိုးရခိုင်မှာကြုံတွေ့လာနိုင်တယ်လို့ထင်ပါလားရှင်ဘယ်လိုမျိုးပြောချင်ပါလဲရခိုင်ပြည်ရဲ့ဒီစံစပါးစိုက်ပျိုးမှုအနေထားနော်တော်တော်လေးကိုဒီမူခါကြောင့်တော်တော်လေးကိုစိုးရိမ်ရတဲ့အချင်းချောက်ခံရတဲ့အနေထားတည်းကိုရောက်သွားတယ်လို့မြင်တယ်အဲ့တော့ဒီအဝပြန်ပြီးထူထောင်မယ်ဆိုလို့ရှိရင်အစီအစိုးရရဲ့ကူညီထောက်ပံ့မှုကလည်းသိပြီးအားကိုးလောက်တဲ့အခြေအနေတရားမှာတော့မရှိဘူးနဲ့တူပါတယ်အဲနောက်တစ်ခါနည်းမြေပိုင်းခြားရအနေထားဆိုလို့ရှိရင်အစိုးရရဲ့ကူညီပေးနိုင်တဲ့အနေထားအကန့်အသတ်ကတော့တော်တော်လေးနည်းတယ်လို့မြင်တယ်ပေါ့နော်အဲ့တော့တစ်ဖက်မှာတော်လှန်ရေးဖွဲ့စည်းရရလည်းတာဝန်ယူပြီးအဲကူညီတယ်ထောက်ပံ့နေတယ်ဆိုတာကတော့တွေ့နေရတာပေါ့နော်အဲနောက်တစ်ခါပါလဲဆိုလို့ရှိရင်ဒီလယ်သမားတွေရဲ့အခမ်းအနားမှာဒီပြန်ပြီးတော့ဒီလယ်အစပြိုးနိုင်မဲ့အလားအနေထားကိုအဲတော်တော်ကိုဂယူဒီဇိုင်းနဲ့ပြန်ပြီးတော့ထူထောင်ပေးဖို့လိုလိမ့်မယ်လို့မြင်တယ်အဲ့တော့ရခိုင်ပြည်ရဲ့စပားကဆန်းစပားကပုံမှန်အပြင်လယ်ဧက30သိန်းအထက်70သိန်း72သိန်းအဲ့ပတ်ဝန်းကျင်လောက်ကိုနှိမ့်စင်ဆိုင်နေတာပေါ့နော်အဲရှေ့ပိုင်းမှာကျတော့ဒီ2019ပေါ့နော်အဲ့ဒီပတ်ဝန်းကျင်လောက်မှာကစီးရဲအခြေအနေတွေရယ်ကိုပြည့်ရဲ့အခြေအနေတွေရယ်ပေါ့လေအဲ့ဒီအနေအထားတွေနဲ့နောက်ပိုင်း2020နှစ်ဒီဘက်ကျတော့စိုက်ဧကတွေကယော့သွားတာပေါ့လေအဲ့လိုမျိုးယော့သွားတဲ့အတွက်ရခိုင်ပြည်ရဲ့ဆန်းပူလုံမှုအနေအထားကပုံမှန်အားဖြင့်ဆိုလို့ရှိရင်အဲရာဂိုင်းနှုန်း150လောက်ကအာရခိုင်ရဲ့ဆန်ထွက်အားကရှိတယ်အဲ့တော့တရားရာဂိုင်းနှုံးဟိုဆိုပါစို့ရခိုင်ကြီးရဲ့စားသုံးမှုလိုအပ်ချက်ကတရားရာဂိုင်းနှုံးဆိုလို့ရှိရင်90ရာဂိုင်းနှုံးကပူရှင်တဲ့အနေအထားမျိုးလောက်မှရှိနေမှဖြစ်နေတယ်အဲဒီလိုအနေအထားတရားကိုပုံမှန်ပြန်ရောက်ဖို့အတွက်ဒီလယ်သမားတွေရဲ့မျိုးစဘာရရှိမှုဓာတ်မြောစွာရရှိမှုထွန်ရဲနိုင်မှုအခြေအနေတွေပေါ်မူတည်ပြီးတော့အနည်းဆုံးတော့ဧက83သိန်းလောက်ကိုတော့စိုက်နိုင်ဖို့အတွက်ကတော့တော်တော်လေးကိုလုံးမယူရမယ့်အခြေအနေရှိအဲ့ဒီအနေအထားမျိုးတော့မြင်တာပေါ့လေအဲ့တော့ဒီအနေအထားတရက်ကိုပြန်ရောက်အောင်အတွက်ကြိုးစားကြမယ်ဆိုလို့ရှိရင်ခုနပြောသလိုပဲအစိုးရသက်သက်နဲ့ကိုအားကိုးလို့တော့ဖြစ်နိုင်မှာမဖြစ်ဘူးစီးပွားရေးအမြင်ရှိတဲ့လူတွေရဲ့စီးလုံးညီညွတ်မှုနဲ့အစီအစဉ်ဆောင်ရွက်မှုအတိုင်းတာပေါ့လေအဲတစ်ဖက်မှာဆိုရင်တော့ရခိုင်ပြည်တောင်ပြည်ပဲသမတ်သမကတို့ဘာလို့လဲရှိနေမှာဖြစ်နေအဲ့ဒီအနေအထားမျိုးတရက်ကနေပြီးတော့အဲစူပောင်းပြီးတော့ကြိုးပမ်းအားထုတ်လိုက်တယ်ဆိုလို့ရှိရဲ့ရခိုင်အတွက်ကစံပူရှင်တဲ့အပိုင်းကိုထားအောင်အဲဖူလုံတဲ့အပိုင်းလောက်ကိုတော့သိပ်ပြီးအဲအခက်အခဲမရှိအောင်ပြန်ပြီးထူထောင်ပေးနိုင်လိမ့်မယ်လို့တော့အဲအဲ့လိုမျိုးတော့ပြောချင်တယ်ဟုတ်ကဲ့ပါရှင်။ဘာများဖြစ်ဆိုပြီးပြောချင်တာမျိုးရှိပါသေးလဲ။အဲနောက်ဆုံးအနေနဲ့အကြံပေးပြီးပြောရရင်တော့ခုနပြောသလိုပုံစံအပြစ်နဲ့စဉ်းစားဖို့လူငယ်အဲစီးပွားရေးအတိုင်းဝိုင်းကိုတိုက်တွန်းခြင်းနဲ့နောက်ပုံစံအပြစ်တွေကိုကိုယ်အဲကိုယ်ရဲ့ဒီဟာအဲတဦးချင်းဖြေရှင်းတာတဲ့ကိုယ်အတိုင်းဝိုင်းနဲ့ကိုယ်ပတ်ဝန်းကျင်နဲ့စုစည်းပြီးတော့ဖြေရှင်းမဲ့စိန်ခေါ်ချက်တွေကတော့ရခိုင်ပြည်စီးပွားရေးပြန်လည်တက်မှတ်ပဲအဲတက်မှတ်လက်မှတ်ပေါ်ရောက်ဖို့အနေထားမှာအဲသိအရေးကြီးတဲ့အခန်းကဏ္ဍတစ်ခုလို့မြင်တယ်ဒါမှလည်းဒီအဲဒီကိုဗစ်ကအနိုင်ငံရေးစီးရေးတဲ့နောက်ပြီးတော့ဒီမူခတ်တပေါ့နော်ဒီအတွက်အများကြီးအထူးထောင်ခံကြရတဲ့ဒီအခြေခံလူတန်းစားတွေရဲ့ယက်တိမှုအနေထားတွေကိုဟောနည်းနည်းသက်သာခွင့်ရအောင်အာစီစဉ်ပေးနိုင်ကြလိမ့်မယ်လို့ထင်တယ်ဒီလိုပဲအကြံပေးချင်တာပေါ့အခုလို့အချိန်ပေးပြီးတော့အင်တာဗျူးဖြစ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်အဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နော်